ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သားတွေအားလုံးမင်္ဂလာပါ။ကျွန်တော်တို့ခု Manchester United က Sergeant Redcliffe ကစီကတ်နေအများကြီးချပြီးတော့အသင်းရဲ့ policy အတွက်စပြီးတော့ချိန်ညှိလိုက်တဲ့အချိန်မှာ Chelsea က Enzo Maresca ကို9နှစ်စာချုပ်ချုပ်တယ်။ကျွန်တော်ရှင်းတယ်ဗျာ။ Chelsea က Enzo Maresca ကို9နှစ်ချုပ်တာရှင်းတယ်။အသင်းရဲ့ spine ရှင်တွေဖြစ်ကြတဲ့ Topoli နဲ့ Agbali ကအသင်းကို long term plan သွားဖို့လုပ်တယ်။နံပါတ်1သူတို့ခန့်လိုက်တာက Guardiola ထွက်နောက်ထပ်ထုတ်ကုန်တစ်ယောက်ကိုသူတို့ခေါ်ဖို့လုပ်တယ်။ဆိုတော့ Guardiola ထွက်နီးပြတစ်ယောက်ကို Mikel Arteta လိုမျိုးသူတို့လမ်းကြောင်းပေါ်ရောက်နိုင်မယ်လို့ယူဆတဲ့အတွက်သူတို့ခေါ်တယ်။ဒီနေရာမှာ44နှစ်ရွယ်ရှိတဲ့ Italy နီးပြက Man City ရဲ့ U18 မှာ Copa Maro နဲ့လက်တွဲခဲ့ဘူးတဲ့။အဲ့ကတဆင်သူက Man City ရဲ့ Treble Winner ဖြစ်တဲ့2019 Domestic Treble မှာ Guardiola လက်ထောက်ဖြစ်ခဲ့တယ်။အဲ့ကမှတဆင်သူပါမကိုရောက်တယ်ပြီးတော့ Leicester နဲ့တန်းတက်တယ်ဆိုတော့သူရဲ့ personality နဲ့သူတို့လိုချင်တဲ့အချက်တွေအားလုံးကိုက်တဲ့ကြောင်ဒါ Mauricio Pochettino ညမှာအစာထုတ်လိုက်တာဆိုတော့ question က Enzo Maresca အတွက် Chelsea ချုပ်လိုက်တဲ့9နှစ်ဟာသူတကယ်ရော Chelsea မှာသူ9နှစ်ရှိပါ့မလား Chelsea ကရော long time plan ဆိုပြီးတော့ဒီ Grand Border ကိုသူတို့ခန့်ခဲ့တာပဲတနှစ်တောင်ရှိသေးဘူးຢာလူကထုတ်ခဲ့တာဆိုတော့ Chelsea အခု9နှစ်စာချုပ်ဆိုတဲ့ long time plan ဟာတကယ်ရောအလုပ်ဖြစ်ပါ့ကျွန်တော်တို့အခုလက်ရှိ Chelsea နဲ့ပတ်သက်လို့ပေါ့လေပြဿနာကဘာလဲဆိုတော့အသင်းရဲ့ spine ရှင်နှစ်ယောက်ဖြစ်တဲ့ Topoli နဲ့ Agbali နဲ့သဘောတူညီမှုမရတာအသစ်ခံထားတဲ့ Winston နဲ့ Stewart ဆိုတဲ့ outside striker နှစ်ယောက်ကြားမှာဒီလေးယောက်က Chelsea ကိုအဓိကဥဆောင်နေတာချဲ့လဲနေတာပြဿနာကဒီလေးယောက်ဟာအသင်းအတွက်တော့အကျိုးရှိနိုင်မဲ့လှုပ်ဆောင်မှုတွေကိုအကုန်လုပ်တယ်ဒါပေမဲ့ခက်တာက right place right time မဟုတ်ဘဲနဲ့ wrong place wrong time ဖြစ်တယ်အဲ့ဒါသူတို့ပြဿနာသူတို့ကတော့ဒါတွေကောင်းအောင်လုပ်နေကောင်းဖို့လေသူစူးစမ်းနေဥပမာဆိုချယ်ဆီပိုင်ရှင်တွေက Red Bull Group ကိုအရန်ပူပေါင်းပြီးတော့ Red Bull Group ရဲ့လှုပ်ဆောင်မှုတွေသဘောကျတယ် Red Bull က Sales Force ရှိတယ် Live Set ရှိတယ် Red Bull Group မှာရှိတဲ့အသင်းတွေအားလုံးကအဲ Empire ကြီးတစ်ခုကိုတည်ထောင်တဲ့ပုံစံမျိုးဥပမာ Manchester City တွားနေတဲ့ City Football Group ထောင်တဲ့ပုံစံမျိုးချယ်ဆီပိုင်ရှင်တွေသိတဲ့သဘောကျတယ်ဆိုတော့သူတို့ကအရာမျိုးတွေလှုပ်ချင်တယ်ဒီနေရာမှာသူတို့ကလှုပ်ရှားတယ်အများကြီးရှိရှိမှာ Enzo Maresca ကိုသူတို့9နှစ်စာချုပ်နဲ့ခန့်တဲ့အချက်မှာ question တွေကအများကြီးရှိတယ်ထားပါတော့Leicester City ကိုသူရရောချင်းဝင်ပေါင်၈တန်းကနေ10တန်းကြားလက်စားကိုပေးမယ်ဆိုတော့အဲ့ဒါပြီးပါမယ် Mauricio Pochettino ကိုသူတနစ်ကို 10.5 တန်းပေးရပေါင်လာစားဒါပေမဲ့ဒီနီးပြကိုသူပေးရမယ်လာစားက 4.2 တန်းပဲရှိတယ်ဆိုတော့ Pochettino ရဲ့ထောက်ဝက်နီးပါးနေတယ်ဒါပေမဲ့9နှစ်ပေးရမယ်အချက်9နှစ်စာချုပ်ချုပ်တဲ့အချက်အပါဝင်ပြဿနာကဘာလဲဆိုတော့ဒီနီးပြကပေါင်ဝမရှိတဲ့ပြဿနာပဲ Pochettino ကဘာလို့ဒီလူဝယ်ပေးပါထက်မင်းတို့ transfer လုပ်တဲ့အခါမှာကစားမားတွေကိုဝဲတဲ့အခါမှာငါ့ကိုလည်းအတီးပေးငါလည်းပေါဝင်ဆွေးနွေးချင်တာမဟုတ်ဘူးအက်ဘာလီတို့ထောက်ဘူလီတို့ကမဟုတ်ဘူးသူတို့ပဲစီစဉ်မယ်မင်းပါမမရမင်းလောက်ကမိပြအဖြစ်အယုံဆူဆဲမှုအပြည့်ဒါပဲလို့ကျန်တာတွေငါတို့စီစဉ်မယ်အဲ့ဆိုပိုချီတီနိုကလက်မခံတော့နှစ်ဦးသဘောတူလမ်းခွဲသွားတယ်ဒီလမ်းခွဲမှုမှာတချို့ Chelsea ပြည်သက်တွေစိတ်ပြတ်တယ်တချို့ Chelsea ပြည်သဘောကျတယ်50-50မက split ဖြစ်နေကြတယ်ဒါပေမဲ့ပြဿနာက Chelsea အသင်းကဥပမာသူတို့ Mikel Arteta ရဲ့ပုံစံပေါ့လေ Arsenal မှာသူတို့ Arteta သွားတဲ့ပုံစံ Arsenal ကအခုဆို9နှစ်ရှိပြီပထမအဆင့်ရှိရတဲ့တရာဒီကရာဒီဝက်မှာသူဝင်လာတာအဲ့ရာဒီကိုဖယ်လိုက်ရင်ဒုတိယရာဒီမှာသူအဆင့်ရှိထက်ရတယ်ပြီးတော့အဆင့်3ရတယ်အဆင့်2ရတယ်အဆင့်2ရတယ်တော့6နှစ်ခွဲ Arteta ကိုသူတို့အချိန်ပေးလိုက်တယ် Title Challenger အသင်းတစ်သင်းဖြစ်လာတယ်ဆိုတော့ဒါပေမဲ့ပြဿနာက Mikel Arteta နဲ့ Chelsea အသင်းရဲ့ကြားမှာကွာမှုဥပမာ Isabelle နဲ့ Enzo Maresca နဲ့ Arteta နှစ်ခုကွာချမှုကဘာလဲဆိုတော့ Enzo Maresca ဟာ Chelsea ပိုင်ရှင်တွေစိတ်ကြိုက်ထိန်းချုပ်မဲ့သူမျိုး Arteta ကလည်းစရောက်တုန်းကဘာမှမဟုတ်ဘူးဒါပေမဲ့သူကအသင်းရဲ့ Club Captain ဟောင်းဖြစ်တဲ့ဘိုင်ထက်ဘာလဲဆိုတော့ Stan Kroenke နဲ့ Josh Kroenke က Arteta ကိုလုတ်ပိုင်ဝင်အပြည့်အဝပေးတယ်အတိရကဆောက်ရုံတုန်းကနီးပြရာတို့ဟက်ကိုချ်ပဲရတာအန်ဇိုမာရစ်စကာကိုပေးတဲ့ရာတို့မျိုးဒါပေမဲ့ကလပ်သင်းကထားပါတော့အတိရကကျွန်တော်ကအိုဇီးကိုမကြိုက်ဘူးအဘမီယန်ကိုမကြိုက်ဘူးလာကဇက်ကိုမကြိုက်ဘူးစီယာကလတ်စနစ်ကိုမကြိုက်ဘူးမူဆာဖီကိုမကြိုက်ဘူးဒါဗစ်လူးစ်ကိုထုတ်ပေးပါဒီလူတွေကိုထုတ်ပေးပါဆိုလို့ तू ကအကုန်တောင်းဆိုတယ်ကလပ်ကအကုန်လိုက်ရောတယ်ဒုံနဲ့ big decision နဲ့ bold decision တွေကို तू တောင်းဆိုတာလည်းအကုန်လိုက်ရောပြီးတော့အထက်ထမှာလုံလောက်တဲ့ power အပြည့်ကိုကလပ်ကပေးတယ်အခုကတော့သူနဲ့ Edu ကို fully control ပေးထားတယ်အစောပိုင်းတော့ကအထက်ထကကိုဇေးကိုစားထုတ်တယ်အဘမင်းကိုထုတ်တယ်လာကဆက်ကိုထုတ်တယ်တခြားကလပ်မတွေတယောက်ပြီးတယောက်ကို तू ထုတ်သွားပြီးတော့လူငယ်တွေနဲ့အစားထိုးသွားတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကအထက်ထကလုံပိုင်ခွင့်အတိုင်းတာတစ်ခုထိသူစကင်တဲ့အချိန်မှာရတယ်ဒါပေမဲ့ Enzo Maresca ကအဲ့ power ရတာမရရင်ဘာမှမထူးဘူးအဲ့ဒါကိုကျွန်တော်စိုးရင်တာ
Chelsea ပါရှင်เนี่ยအရန်ထိန်းချုပ်လုံးနေဥမာ Arsenal ဘက်ကသူတို့သွားတာက Arsenal ကို copy ကူးတယ်ဆိုတော့ Guardiola ရဲ့လက်ထောက်ရဲ့ယုံကြည်မှု Guardiola အောက်မှာလုပ်တဲ့သူတယောက်ဟာကောင်းကောင်း football operating တစ်ခုကိုတည်ဆောက်နိုင်မယ်အသိကိုကောင်းကောင်းဥဆောင်နိုင်မယ်သူယုံကြည်တာ Arsenal ကို copy ကူးတာမဟုတ်ပြောချင်တဲ့သဘောတရားက Chelsea က Chelsea ဝင်နဲ့သွားတာဒါပေမဲ့ပြဿနာက Enzo Maresca လုတ်ပိုင်ခွင့်တွေကို Winston Lee တို့ Stewart တို့ Edward Lee တို့ Topoli တို့ကပေးမှလာဆိုတဲ့အဓိကအချက်ပဲအဲ့တော့ကျွန်တော်တို့2018မှာ Stan Cookie မိသားစုက Arsenal ကို Usman Rashid က share တွေအပြီးဝယ်ပြီးအချိန်မှာတဦးတည်းပိုင်ရှင်ဖြစ်လာတဲ့နောက်ပိုင်းမှာ Arsenal အသင်းရဲ့ power တွေတော်တော်များများကိုသူတို့က short ချပြီးတော့ Nizet Rider Edu နဲ့ Arteta ကိုပူပူပေးလာတယ်အဲ့ကနေမှစသူတို့ power ကြီးပြီးတော့သူတို့လုတ်ပိုင်ခွင့်အများကြီးရဆိုတော့အပြောင်းအရွှေ့မှာ Arteta ကကျွန်တော်ဒီလူလိုချင်တယ် Rice လိုချင်တယ်သူတို့ရအောင်ဝယ်ပြီးတယ်အာဘာမီယံကိုထုတ်ပေးပါ Ozil ကိုထုတ်ပေးပါ Lacazette ကိုထုတ်ပေးပါ Holu ထုတ်ပေးအကုန်လုတ်ပေးတယ်ဒါပေမဲ့အဲ့လိုမျိုးပါဝါမျိုးကအန်ဆိုမာရက်စ်ကရဘူးတော်တော်ခက်တယ်အဲ့လိုပါဝါမရရင်ဘာဖြစ်ပလဲဆိုတော့ပြဿနာပဲဖြစ်တယ်ထားပါတော့ချက်စီမှာဒီလိုကျွန်တော်မကြိုက်ဘူးဆိုပြီးပြောလို့သူမသုံးချင်တော့မှချက်စီပိုင်ရှင်တွေကကစားမတွေကိုသူတို့ပဲဥဆောင်ပြီးဝယ်တာလေကစားမတွေကိုသူတို့ပဲရွေးချယ်တာလေကစားမတွေကိုသူတို့ပဲခေါ်တာဆုံးဖြတ်ချက်တွေအားလုံးကသူတို့ပဲချထားတော့ဘာဖြစ်လဲဆိုတော့ချက်စီတင်ကတိုင်ပတ်တာအရင်တော့ကစားမတွေနဲ့ပိုင်ရှင်ကြားမှာ negotiate လုပ်ပြီးတော့အပေါ်အောက်ညတအောင်ဆွမ်းဆောင်ပေးတယ်နီစစ်ဒရိုက်တာဖက်တချက်ထွက်သွားတာပေါ့လေဖက်တချက်ထွက်သွားတယ်မာရီနာတို့ထားပါတော့ရူမန်အဘရာမိုဗစ်ရှ်အားထားတဲ့သူဆိုတော့သူတို့မခေါ်ကျင်တာလက်ခံလို့ရတယ်ဖက်တချက်လိုစားမမျိုးကိုထပ်ထားတင်တာဒါသူ့လိုလူမျိုးကိုထပ်ထားတင်တာချက်စီအလာကြီးထုတ်တာလေတော်တော်မားတယ်ဆိုတော့ဘာဖြစ်လဲဆိုတော့ပိုင်ရှင်တွေကပါဝါအရန်ကြီးပြီးတော့အသင်းရဲ့ transfer ကကိစ္စနဲ့ကိစ္စဟဝဝကိုထိန်းချုပ်ပြီးသူတို့ဥဆောင်နေပြီးတော့နီးပြဖြစ်တဲ့အန်ဆိုမာရစ်ကာကဘာမှပါဝါမရှိဘူးမင်းတို့ကအသေးကိုပဲအအောင်ဆိုင်ပါပွဲရလက်ကိုအအောင်ဆိုင်ပါဆိုဘယ်နည်းရပြည့်ပြည့်ပြသူမလို့ချင်းတဲ့ကစားမတွေကိုဝယ်ပြီးပြီးတော့သူမကြိုက်တဲ့သူ policy နဲ့မကြိုက်တဲ့ကစားမတွေကိုဝယ်ပြီးပြီးသူရှိရောက်ပြီးသူတော့ဝယ်မယ်သူတိုင်ပတ်မှာလေအဲ့ဒါမျိုးကျွန်တော်ကအဲ့9နှစ် contract ကိုကျွန်တော်နည်းနည်းလေးစိုးရိမ်တာအခုသူတို့သွားနေတဲ့စစ်ဆန်က long time project အတွက်9နှစ်တည်း10နှစ်တည်း10နှစ်တည်း6တာမှန်နေ Robert Sanchez ဆိုရင်ပြဘယ်သူမှ9နှစ်10နှစ်မချုပ်ဘူး Chelsea က Robert Sanchez ကို Brighton ကခေါ်ပြီး9နှစ်10နှစ်ချုပ်တယ်ဒါမျိုးတွေကမဖြစ်တဲ့အခုသူတို့ပြန်ရောက်မှုလုပ်တဲ့ခါမှာဒီစားမကိုလာတာနေအများကြီးပေးရတယ် contract အရှိန်ကြီးဖြစ်တဲ့ကြောင့်သူ့ကိုထိုက်တန်တဲ့ရိုးချင်းကိုမပေးရင်သူတို့ထုတ်ဖို့ခတ်တယ်ဆိုတော့အဲ့ဒါလေးက policy အမားတွေ Topoli နဲ့ Edwardly ကအသင်းကိုကောင်းချင်တယ်အရန်လုပ်ပြချင်တယ်ပြည်သက်တွေကိုအရန်ကြီး impression ဖြစ်ချင်တယ်ဒါပေမဲ့ပြဿနာက right place right time open the wrong place wrong time ဖြစ်နေတာသူတို့အသင်းတွေသူတို့စေတနာထားတယ်ကြာသူတို့လုပ်ချင်တယ်ကျွန်တော်ပြောချင်တာက Arsenal အောင်မြင်သွားမှာလို့ Arsenal လမ်းကြောင်းကိုရောက်လာတာကိုမပြောချင်ဒါပေမဲ့ပြောချင်တာ Arteta လုံလောက်တဲ့ပါဝါမျိုး Arsenal ကပေးတယ်အဲ့ဒါကကျွန်တော်ဆိုရင်ကပိုချက်တီနိုလည်းအဲ့ပါဝါမရဘူးသူခေရတော့ထားပါတော့သူကဟိုဘက်ဒီဘက်နီးပြချဂရန်ပေါ်တာလည်းအဲ့ပါဝါမရဘူးဆိုအဲ့လိုပါဝါမရတဲ့သူအနေနဲ့ရေရှည်ဘယ်လောက်လုံးလဲရလက်လေးတွေနည်းနည်းရင်းလာပြီးရလက်လေးတွေဆိုးွားပြီးဆိုရင်ချက်စီကဘာဖြစ်လဲထောက်ခံရမှာအဲ့တော့9နှစ်စာချုပ်လာတာပေးတာကတစ်နှစ်ကို 4.2 တန်းနဲ့ဗျာ22တန်းသူလာတာပေးရမှာအဲ့တော့7တန်းလာတာမျိုးကို तू မကြိုက်လို့ထုတ်လိုက်ရင်အနည်းဆုံး100ဒီပြီးတော့ရှင်နောက်ထပ်15တန်း18တန်း तू ထပ်ယူရမှာဒါမျိုးတွေကနီးပြတယောက်ကိုခန့်တဲ့အခါမှာချက်စီပိုင်ရှင်တွေကသတိထားပြီးတော့ခန့်တာမှန်နေဒါပေမဲ့ကျွန်တော်အပါစင်နေရဆိုရင်သူတို့ထိန်းချုပ်လို့ပိုရနိုင်တဲ့သူတွေကိုပိုခန့်နေသူတို့ဖြစ်နေအဲ့ဒါကချက်စီပိတ်တဲ့ဒေါသတွေချက်တဲ့အချက်ပဲပိုင်ရှင်တွေကိုကျွန်တော်ပြောချင်တာကချက်စီဟာတကယ်ကိုအောင်မြင်တဲ့ကလပ်တွေ2021မှာကမှချန်ပီယံလိကိုရထားပြီးတော့ FIFA Club World Cup နဲ့အခုဆိုရင် 2025 မှာသူတို့ကမ္ဘာကလပ်ပြိုင်ပွဲသွားပြိုင်ရမယ်။ဒါပေမဲ့ပြဿနာကအခုဒီနီးပြကရရေရှည်ဖြစ်ပါလား။ထိန်းချုပ်လုံးတဲ့ပိုင်ရှင်တွေနဲ့လုတ်ပိုင်ခွင့်မရှိတဲ့နီးပြကြားထဲမှာဆက်ဆံရေးဘယ်လောက်ထိရရှည်မှာတည်တံ့ပါမလဲ။အပေါ်အောက်ကောင်းကောင်းညှိပေးနိုင်တဲ့ဖယ်တချက်လိုလူမျိုးတော်ထွက်သွားတဲ့အခြေအနေ Ashley ကိုအရင်ကတည်းက McLeady အပါဝင်ကစားမဟောင်းတွေတော်တော်များများချက်စီမှာပြန်ရှိတာရှားသွားပြီ။ဒါမှတော့ဂျွန်တယ်ရီပြန်လာတဲ့အကယ်မီကိုပြန်လာပြီ။အဲ့လိုရိုးမျိုးကိုတယ်ရီကိုခန့်ပြီးတော့အပေါ်အောင်ထားတာ။ဒါမှမဟုတ်လမ်းဘက်ကိုအဲ့နေရာမှာထားပြီးတော့အပေါ်အောင်ညှိပေးမှာ။ဥပရှင်တွေကအရန်လုတ်ပြခြင်းနဲ့အရန်အောင်မြင်ခြင်းနဲ့ဒါမှအောင်မြင်မှုကိုသူမြန်မြန်ရမယ်ထင်ပြီးတော့သူချလုတ်တယ်။ပတ်စံတွေအရန်သုံးတယ်။ကျွန်တော်ပြောတာတော့ဘယ်ပြေးသက်ပဲဖြစ်ဖြစ်ကိုယ့်အသင်းကပတ်စံသုံးလို့ဂျင်းနဲ့ကြတာကြီးပဲ။ဒါမှပြဿနာက raw player တွေဖြစ်တယ်။အိုပြုစုပြောထောင်မွေးမဲ့ကစားမတွေက18 18 19 20ငွေတွေကြီးဖြစ်တော့ချက်စီကတိုင်ပတ်နေတဲ့ပြဿနာဆိုတော့အခုအန်ဆိုမာရက်စာကို9နှစ်စာချုပ်နဲ့ထိ ंछ ုံမှုတွေဘာမှမရတဲ့သူ့အနေနဲ့လုတ်ပတ်ခွင့်မရတဲ့ဒီအနေထားမှာချက်စီအသင်းအနေနဲ့ဘလို့မြင်လဲဒီခန့်အမှုကယူပြီးကျွန်တော်ကဒီစာပေကိုခန့်စီချင်ဒီစာကြီးမှာကိုယ်ပိုင် idea ရှိတဲ့ philosophy ရှိတဲ့ at least တော့ तू ကဘာဖြစ်ဖြစ်လုတ်တက်ဂိုင်တက်တဲ့အရင်သွေးရှိတဲ့နီးပြတယောက်ဖြစ်တယ်ဒါပေမဲ့ချက်စီပိုင်ရှင်တွေကမဟုတ်ဘူးငါတို့လိုချင်တဲ့အချင်းတွေဒီစာပေလည်းပြောလို့မရအောင်သူ့မှာသူ့ရဲ့မာနဘာညာတွေရှိမှာပဲအဲ့အတွက်ကြောင့်လဲချက်စီကသူ့ကိုမကြိုက်တာလည်းဖြစ်နိုင်တယ်ဒီနီးပြတွေကသူတို့စိတ်ကြိုက် control လုပ်ရောက်တဲ့အနေထားမျိုး
အဲ့လိုမျိုးဖြစ်သွားတာတကယ်တော့မီကေအာတီတာလည်းဒီလောက်ထိခံတယ်ဆိုတော့သူ့ရဲ့ပထမဆုံးယာစီမှာအဖရိကန်ရဲ့ community တိုင်းယူလိုက်လို့သူလည်းဒီလောက်ထိခံခဲ့တာအဲ့ဟာလေးကသူ့ကိုအချိန်ပိုရသွားစေတဲ့အချက်ပဲပိုချီတီနိုကကြတော့ EF ကတာရောက်ခဲ့မယ် EF ကတာတက်သွားလို့တခုခုလုပ်ပြရင်သူလည်းစနေကောင်နေနိုင်တယ်ဒါပေမဲ့လေလုတ်ပိုင်ဝင်လုံးဝမရှိတော့လို့သူလည်းလက်တာပေါ့လေဆိုတော့ချက်စီပိုင်ရှင်တွေတွားနေတဲ့လမ်းကြောင်းကပါလေချက်စီနီးပြရဲ့အခွင့်အရေးကပါလေဘလို့မြင်ကြလဲချက်စီပြည်သက်တီကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်